မင်္ဂလာပါခင်ဗျာ Facebook မှာတခြားနာမည်နာမည်ပြောင်း Next Name ဘယ်လိုထည့်ရမလဲဆိုတော့ဒီနေ့ကျွန်တော်ပြသသွားမှာဖြစ်ပါတယ်အဲ့လိုထည့်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါမူလကျွန်တော်ပေးထားတဲ့ကျွန်တော်ရဲ့ ပြီးရင်ကျွန်တော်တို့ဒီမှာခဲတန်လေးနဲ့ ဒီမှာကျွန်တော်တို့နာမည်ရွေးပါမယ်ဒီမှာ မပြခြင်းမှုဆိုရင်တော့မှန်ချက်ကလေးကိုဖြုတ်ထားလိုက်ပါခင်ဗျာကျွန်တော်ကဒီမှာကျွန်တော်ရဲ့ပေးလေးတဲ့မှာကြော်သူကနိုင်ဘလော့ဆိုတဲ့နေရာမှာကြော်ကြော့ဆိုတဲ့နာမည်ကိုမပြဆေးခြင်းနဲ့အတွက်ကြောင့်ကျွန်တော်ဒီမှာမှန်ချက်ကလေးကိုပေးလိုက်ပါတယ်ပြီးရင်ဒီမှာ ဒါမိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ profile မှာကိုယ့်ရဲ့ profile page မှာအခြားနာမည်ပေးမှာဆိုရင်ဘယ်ပုံမှန်နည်းပေးရမလဲဆိုတာကျွန်တော်ဒီနေ့မျှဝေလိုက်ခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးကိုဝင်ရောက်ကြည့်ရှုရတဲ့အတွက်ကြောင့်ကျေးဇူးအထူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ပေးကိုလည်းနှက်သက်တယ်ဆိုရင်သဘောကျတယ်မိတ်ဆွေတို့အတွက်အကူအညီဖြစ်တယ်ဆိုလို့ရှိရင်